မိတ်ဆွေများအားလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့မှာမိတ်ဆွေတို့ Facebook သုံးနေတဲ့ကာလပတ်လုံးတင်ခဲ့တဲ့ story my story my day အဲ့ဒီမှာမိတ်ဆွေတို့တင်ခဲ့တဲ့ပုံတွေဗီဒီယိုတွေအားလုံးကိုတနေရာထဲမှာတွားပြီးတော့ကြည့်ရှုတဲ့နီးစနစ်လေးတစ်ခုကိုကျွန်တော်ဝေမျှသွားမှာဖြစ်ပါတယ်ဒီလိုသွားကြည့်မယ်ဆိုရင်တော့ပထမဆုံးအနေနဲ့မိတ်ဆွေ Facebook application တွေကိုဝင်ရမှာဖြစ်ပါတယ်ဒီ Facebook application တွေကိုဝင်ပြီးတဲ့အခါကျွန်တော်တို့ရဲ့ profile နေရာကိုတွားရမှာဖြစ်ပါတယ်ခင်ဗျာတစ်ချက်လောက်ဝင်ကြည့်ပါဒီနေရာမှာကျွန်တော်တို့အဆက်လေး30ရှိပါတယ်ဒီမှာ dark mode ဖြစ်နေတဲ့အတွက်ကြောင့်မိတ်ဆွေမြင်ကောင်းမှမြင်ရမှာဖြစ်ပါတယ်ဒီအဆက်လေး30နေရာကိုမိတ်ဆွေနှိပ်ရမှာဖြစ်ပါတယ်ခင်ဗျာဒီမှာ archive ဆိုတာရှိပါတယ်ဒီဘက်ကအမိုက်ပုံးပုံစံမျိုးလေးပါဒီ archive ဆိုတဲ့နေရာလေးကိုတစ်ချက်လောက်မိတ်ဆွေနှိပ်ရမှာဖြစ်ပါတယ်ပြီးရင်ဒီမှာ story archive ဆိုပြီးတော့ရှိပါတယ်အဲ့နေရာလေးကိုမိတ်ဆွေဝင်ကြည့်ရမှာဖြစ်ပါတယ်ခင်ဗျာဒါဆိုလို့ရှိရင်မိတ်ဆွေရဲ့ Facebook သုံးတဲ့ကာလတစ်လျှောက်လုံးတင်ခဲ့တဲ့ my day my story အားလုံးဟာဒီတင်နေရာထဲမှာအားလုံးမိတ်ဆွေအနေနဲ့ဝင်ကြည့်လို့ရပါတယ်ခင်ဗျာဒီထဲမှာကျွန်တော်တို့တစ်ခုချင်းကိုလည်းကျွန်တော်တို့ပြန်ကြည့်လို့ရပါတယ်ခင်ဗျာဟုတ်ကဲ့ဒီလိုပဲဒီနေ့အဖို့မိတ်ဆွေတို့ရဲ့ my story my day မှာတင်ခဲ့တဲ့ပုံတွေအားလုံးကိုဘယ်လိုပြန်ကြည့်ရမလဲဆိုတာကျွန်တော်ဒီနေ့မျှဝေလိုက်ရပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာရှင်လန်းရှမ်းမြေ့ကြပါစေ